Hello မင်္ဂလာပါ Test Run မှာ YouTube channel ကနေပြန်လည်ကြိုဆိုပါရစေကျွန်တော်တို့အခုဗီဒီယိုမှာတော့ Excel မှာ Hello World ဆိုတဲ့ program လေးတစ်ခုစတင်ပြီးတော့ရေးဆွဲကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ Excel မှာ Hello World ဆိုတဲ့ program လေးစတင်ရေးဆွဲဖို့ရန်အတွက် Excel လေးကိုသွားလိုက်ပါမယ် Excel လေးကိုသွားပြီးဆိုလို့ရှိရင်တော့ကျွန်တော်တို့ blank workbook ကိုရေးပါမယ် blank workbook ကိုရေးပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့က Excel VBA မှာကုတ်တွေရေးမှာဖြစ်တဲ့အတွက်ကြောင့် developer tool လေးကိုဝင်မှာဖြစ်ပါတယ်developer tool တွေကိုတော့ရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ control panel တွေက view code ကိုယူပါမယ်ဒီ control panel လို့ခေါ်တယ်လို့ကျွန်တော်တို့ control group လို့လည်းခေါ်ပါတယ်ဒီ view code ကို click တစ်ချက်နှိပ်လိုက်ပါ view code ကိုနှိပ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ Excel VBA project book 1ဆိုပြီးရှိပါတယ်ဒီမှာ Microsoft Excel object ဒီမှာ sheet 1ဆိုပြီးရှိပါတယ်ကျွန်တော်တို့က sheet 1မှာရေးမှာဖြစ်ပါတယ်ဒီ Excel VBA တရားတွေကတော့ကျွန်တော်တို့ဘာမှမပြင်သေးပါဘူးဒီမှာ default အနေနဲ့ရှိနေတဲ့အတိုင်းလေးပဲထားပါမယ်ပထမဆုံးအနေနဲ့ကျွန်တော်တို့ Hello World program ရေးမှာဖြစ်တဲ့အတွက် program နာမည်လေးပေးပြီးတော့ကျွန်တော်တို့ set routine လေးနဲ့စတင်ပြီးတော့ရေးကြည့်ပါမယ် set routine ရေးမယ်ဆိုလို့ရှိရင် SUB ကျွန်တော်တို့ရဲ့ project နာမည်က Hello World ဖြစ်တဲ့အတွက်ကြောင့် Hello World ဆိုပြီးရိုက်လိုက်ပါပြီးသားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ config လေးနဲ့ရိုက်လိုက်ပါရိုက်ပြီးသားပြီဆိုလို့ရှိရင် enter ခေါက်လိုက်တာနဲ့ကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဆိုရင် set နဲ့ unset ဆိုပြီးရှိပါတယ်ဒါလောက်ဆောင်ချက်တစ်ခုပဲဖြစ်ပါတယ်ကျွန်တော်တို့ဒီ set နဲ့ဒီ unset ကကြားထဲမှာကျွန်တော်တို့လိုချင်တဲ့ကျွန်တော်တို့ရေးချင်တဲ့ကုတ်တွေရေးလို့ရတာဖြစ်ပါတယ်ကျွန်တော်ကတော့ဒီ Hello World program မှာ message box လေးခေါ်ပြီးတော့မှ message box လေးတစ်ခုရေးပြန်မှာဖြစ်ပါတယ် message box ခေါ်ပြီးရေးဖို့ရတဲ့အတွက်ကျွန်တော်တို့ MSG box ဆိုပြီးတော့ကျွန်တော်ရေးလိုက်ပါမယ် MSG box ဆိုတာတော့ကျွန်တော်တို့ message box ကိုအတူပါဆုံးတာဖြစ်ပါတယ်ပြီးရင် space တစ်ချက်ချလိုက်ပါ space တစ်ချက်ချပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ message box မှာပေါ်ခြင်းတဲ့စာတွေကို print တွေကို double quote ထဲမှာရေးမှာဖြစ်ပါတယ်ကျွန်တော်တို့ double quote လေးစပြီးတော့မှကျွန်တော်တို့ quote ထဲမှာရေးခြင်းတဲ့စာလေးတွေရေးလို့ရပါတယ်ကျွန်တော်ကတော့ welcome VBA world from tester Myanmar ဆိုပြီးရိုက်လိုက်ပါမယ်ရိုက်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ double quote ပြန်ပိတ်ပါမယ်ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ message box ထဲမှာကျွန်တော်ရိုက်ထားတဲ့ welcome VBA world from tester Myanmar ဆိုတဲ့စာလေးကပေါ်လာမှာဖြစ်ပါတယ်ဒီ message box ကို run လိုက်မယ်ဆိုရင်ဒီစာလေးပေါ်လာအောင်လို့ကျွန်တော်တို့ရေးထားတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီမှာ hello world ဆိုတဲ့နောက်ကဒီကွန်းစာကွန်ဘိတ်ကလေးတွေမှာကွန်းစာကွန်ဘိတ်ကလေးကိုကျွန်တော်နည်းနည်းရှင်းပြပါမယ်ဒီကျွန်တော်တို့ရဲ့ဒီ programming language မှာဆိုလို့ရှိရင် method တွေ function တွေဆိုပြီးတော့ရှိပါတယ်ကျွန်တော်ဒီကွန်းစာကွန်ဘိတ်ကလေးထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့ data တွေလိုအပ်ပါတယ်တစ်ခါတလေမှာ data တွေလိုအပ်တဲ့အခါမှာကျွန်တော်တို့ဥပမာပေါ့နော်ကျွန်တော်တို့ဒီမှာ item 1 item 2စသဖြင့်ကျွန်တော်တို့ data တွေထည့်တဲ့အခါမှာလိုအပ်တာဖြစ်တဲ့အတွက်ကြောင့်ဒီကွန်းစာကွန်ဘိတ်ကလေးကိုကျွန်တော်ထည့်ထားတာဖြစ်ပါတယ်ကျွန်တော်တို့ဒီ function မှာတော့မလိုတာဖြစ်တဲ့အတွက်ကြောင့်ကွန်းစာကွန်ဘိတ်ထဲမှာဘာမှမထည့်ထားပါဘူးကျွန်တော်တို့ဒီ function ထဲမှာဒီကွန်းစာကွန်ဘိတ်ထဲမှာပါတဲ့ဥစ္စာလေးတွေကိုဘာလို့ခေါ်တယ်လဲဆိုလို့ရှိရင်တော့ကျွန်တော်တို့ argument လို့ခေါ်တယ် parameter လို့လည်းခေါ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီမှာဆိုလို့ရှိရင် message box လေးကိုကျွန်တော် run ကြည့်အောင် run မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီထိတ်ကဘားလေးတွေထဲမှာ run ဆိုတာရှိပါတယ်ဒီ run ကို click တစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ run save user form ဆိုတာရှိပါတယ်ကျွန်တော်တို့ save တွေကိုလည်း run လို့ရတယ်လို့ user form တွေကိုလည်း run လို့ရပါတယ်ကျွန်တော်တို့ကူရေးထားတော့ save ပါ save ကဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော် save routine ရဲ့အတူကောက်ဖြစ်ပါတယ် save routine ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ SUB ROUTING save routine ရဲ့အတူကောက်ကကျွန်တော်တို့ save function ကိုသုံးပြီးတော့မှကျွန်တော်တို့ရေးထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော် run တဲ့အခါမှာ run save နဲ့ကျွန်တော် run မှာဖြစ်ပါတယ်ဒါပေမဲ့ save ကိုပဲဖြစ်ဖြစ် user form ကိုပဲဖြစ်ဖြစ် run တဲ့အခါမှာပုံစံတော့တပုံစံနဲ့ပါပဲ user form ကဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ pattern လေးတွေမှာကျွန်တော် link ချိန်ပြီးတော့မှဘယ်လိုလုပ်မယ်ဘာညာရေးထားတဲ့ဥစ္စာလေးတွေကျွန်တော်တို့စသဖြင့်ဒီ save မဟုတ်တဲ့ဥစ္စာလေးတွေကိုကျွန်တော် user form လို့ခေါ်တာဖြစ်ပါတယ် run မယ်ဆိုလို့ရှိရင်တော့အတူတူပါပဲ user form ကိုပဲ run save ကိုပဲ run ကျွန်တော်တို့ဒီနေရာပဲ run ရမှာဖြစ်ပါတယ်နောက်တစ်ချက်ကျွန်တော်တို့ဒီမှာ icon လေးတွေရှိပါတယ်ဒီအောက်ဘားမှာဒီ icon လေးတွေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာ run icon လေးပါပါတယ်ဒီဟာလေးကိုနှိပ်ပြီးတော့လည်း run လို့ရသလိုအပေါ်ကကျွန်တော်ပြခဲ့သလို run ကို click တစ်ချက်နှိပ်ပြီးတော့မှ run save user form ဆိုတဲ့နေရာလေး run လို့ရပါတယ်ဟုတ်ကဲ့ကျွန်တော်တို့ run ကြည့်အောင်ဆိုလို့ရှိရင်ကျွန်တော်ဒီ run ကိုနှိပ်လို့ရသလိုဒီကောင်လေးကိုလည်းနှိပ်လို့ရပါတယ်ကြိုက်တဲ့နေရာကိုနှိပ်ပြီးတော့ run လိုက်ပါ run လိုက်တဲ့အခါမှာဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ Microsoft Excel ကျွန်တော်ဆောင်းတော့ double quote ထဲမှာရိုက်ထားတဲ့စာလေးပေါ်နေတာဖြစ်ပါတယ် welcome VBA world from tester Myanmar ဆိုတဲ့စာလေးပေါ်နေတာဖြစ်ပါတယ်ဟုတ်ကဲ့ပါ
ကျွန်တော်တို့ဒီသင်ခန်းစာကတော့ Excel မှာ Hello World ဆိုတဲ့ program လေးတစ်ခုဘယ်လိုရေးရသလဲဆိုတာရဲ့ကျွန်တော်တို့ VBA နဲ့ intro ပြုလုပ်တဲ့သဘောလေးပဲဖြစ်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ပါမယ်ကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်